Okay, Tony, our YouTube channel will just show updating each other and me. That's what do. Maybe me and what the channel makes me alone. Now, what the car malay channel Android can you could not miss a page of my degree and all. How only are it all material with your TV? You did ever not TV? Are we at all to the bar? Fucking leaders or the blind samurai? So they can you wanna or fighting can you to Cuba? I a whole you know what the desert. ဖူးရေပေါ့နော်ဟိုရင်တော့ကျွန်တော်တို့ဆရာပေါ့နော်ဆရာကြီးကျွန်တော်ရဲ့ကျွန်တော်ရဲ့ဆရာဆရာကြီးတင်ဆက်ခဲ့ဝေးဒါပေမဲ့ဒါလေးကဒါဟောင်းပြင်မယ်လေဒါကောင်းကောင်းဆဲပေါ့နော်ဒီခင်းလေးကဟိုအရင်လေးဆော့ရတာကောင်းလို့သူကျွန်တော်ပြန်ပြီးတော့ဟိုမိတ်ဆက်ပေးတာပေါ့နော်မိတ်ဆက်ပေးရဆိုဒီခင်းလေးရဲ့လင့်ကိုလည်းထုံးစံတိုင်း description မှာချပေးထားမှာပေါ့နော်အဲ့တော့ဆိုတော့ဒီခင်းကလည်းတစ
လာမယ်အမှကိုကတိုက်ခိုက်ရမယ်ပေါ့နော်သူကညာဘက်ကလာရင်ညာဘက်ကိုဝင်ပြီးခုတ်ရမယ်ပေါ့နော်အဲတစ်ချက်ပဲပေါ့နော်ဟိုတစ်ချက်ပဲခုတ်ရမယ်ဘယ်ဘက်ကလာရင်ဘယ်ဘက်ကနေပြီးခုတ်ရမယ်ပေါ့နော်အဲဓာတ်နဲ့ခုတ်ရမယ်အဲ့လိုမျိုးပုံစံပေါ့ဓာတ်နဲ့ခုတ်ရမယ်အဲ့လိုလက်နက်နဲ့တိုက်ခိုက်ရမှာဖြစ်ပါတယ်သူကတစ်ချက်သေးပေါ့နော် level ကတော့ 5T ပါတာပေါ့နော်အဲ့တော့အရင်တော့မကြပါဘူးအဲ့တော့Smart audiobook likely has one through as one of IQ. No. White samurai. ဒီ game ဝင်လာမယ်။ System launcher white samurai. Screen reader မလို့ဘောနော်။ဒီ game က screen reader မလို့ရဲ့အတွက်ကျွန်တော်ပြေးလိုက်မယ်။ Please back the browser touch suspended. Headphones please. Headphone please ဘောနော်ဒါနဲ့ချက်တက်ခိုင်းတာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကအခု3 2 1 ဒီစပြီ။အမှတော့ဘယ်ဘက်ကလာရင်ဘယ်ဘက်ကိုခေါ် Swipe toward enemy footsteps. ဟာ။ကိုင်းခေါ်မယ်ပေါ့နော်။ First blood. ညာတော့ကျွတ်တူရပါတော့။အေးဘယ်ဘက်ကလာကျွန်တော်ခုတ်လိုက်တာဘယ်ဘက်ကိုရှောင်ပြော။ညာဘက်။ဟာဟုတ်ဘူးဟာတွားပြီအဲ့။အာ तू ကတစ်ချက်ထိပြီး तू ကပြန်ခုတ်လို့မရဘူးပေါ့နော်။ဥမာ तू ကဘယ်တစ်ခုမှမှားဟာ။Revenge. Oh, ဘက်တစ်ခုမှားသွားတယ် तू อ่ะလုတ်လို့မရတော့ဘူး तू อ่ะတစ်ချက်ပဲခုတ်ခွင့်ရှိရပေါ့เนาะညာဘက်ကိုခုတ်တယ် हो อ่ะအဲ့မှာဘယ်ဘက်ကလာလဲဒါပေမဲ့အဲ့မှာဘယ်ဘက်ကိုပြန်ပြီးတော့ခုတ်လို့မရတော့ဘူးပေါ့เนาะအဲ့ဒါတစ်ခုတော့အဲ तू อ่ะပိုင်မှခုတ်ပေါ့เนาะအားကြောင့်ကျွန်တော်ရဲ့ခေါင်းစင်မာတွေကိုအိုင်ဆိုင်ပြီးတော့တိုက်ခိုက်ရမယ်ဆိုပြီးတော့ကျွန်တော်တတ်ထားဖြစ်ပါတယ်တကယ်လည်းအိုင်ဆိုင်ရမယ်ပေါ့เนาะဘယ်ဘက်ကလာရင် तू တိတ်တိတ်ကလေးလာတာပဲ तू อ่ะလာရင်လည်းအဲ့လိုမျိုးအဲ့လိုပြန်ဆက်ကြည့်အောင်လာလာเอ๊ะเบ็ดก็ลาเลยจนหุบไล่ไปเลยประมาณนี้ก่อนตะกองปลุกเลยลาลาโอ้เบ็ดก็ไว้ลาอีกก่อนหุบไล่ไปเบ็ดมายาละหาหุบว่าตั้วอ่ะตั้วอยู่อ่ะเอ็มก็ได้เจ้ามาป่าวจนว่าเนี่ยป่าวก็ก้องเลยวะเนาะจะเนี่ยสู้ปูไปแล้วสิ้นไปอ่ะวะตัวญาบักก็ลาอีกตัวเลฟไรท์ก็တော့แม่นๆนี่ตัดไปอ่ะมั้ยวะเนาะအမှတော့ညာဘက်ကလာညာဘက်ကိုတစ်ချက်ခုတ်လာမယ်ဘယ်ဘက်ကလာဘယ်ဘက်ကိုတစ်ချက်ခုတ်လာမယ်နော် level 5ကျရင်တော်တော်လေးခက်ပါတယ်သူကစုံလားပါလဲမသိဘူးအကောင်ကြီးတစ်ကောင်နဲ့ဖိုက်ရပါတော့နော် level 5ကတော်တော်လေးခက်တယ် level 1 2တော့တစ်ကောင်ပြီးတစ်ကောင်ပေါ့နော် level 1ဆိုရင်3လေးကောင်ရှိမယ် level 2ဆိုရင်3လေးကောင်ရှိနောက်ပိုင်းညာအဲ့အတန်လေးကဟိုကိုယ်လေးတွေတိုက်လာလာလို့တော်တိုးတဲ့နေကိုဘယ်လိုမျိုးလဲအတန်ကြီးရောလာအမှဆိုပို့ပြီးတော့အိုင်အောင်ဆိုက်ရမယ်ပေါ့နောက်ပိုင်း level မြင့်လာလို့ရှိရင်ကြည့်အဲ့တော့ဒီတပွဲဆော့ပြီးတော့ကျွန်တော်ကျူတူလေးကနားမယ်ပေါ့နော်ခေဒီကိုအကောင်းဆုံးကျွန်တော်နားဆင်ပြီးဆော့ပြီးဟာနားဆင်ပြီးဆော့ပါဆင် Your rank peasant Okay ပြန်ပြီးတော့မရှာဘူးဗျ Okay ဟာဒီလောက်ပဲပေါ့နော်ဟာကျွန်တော်ငကြက်မပါတော့ဘလို့မှအဆင်မပြေဘူးပေါ့နော်ဟိုငကြက်နဲ့ဆိုရင်တော့ Speech feedback and browse by touch resumed အဆင်ပြေပေါ့နော်ငကြက်ငကြက်နဲ့မှအဆင်ပြေမှာဖြစ်ပါတယ်အဲ့တော့ဟိုဒီ game လေးကိုကစားကြည့်ကြပါအဲ့တော့အရင်လည်းကောင်းပါတယ်ဟောင်းအောင်ဟောင်းပြရမယ်ဒါပေမဲ့အကောင်းအဟောင်းနဲ့အကောင်းလေးပေါ့ဗျာအဲ့တော့ဒီ game ရဲ့ link ကိုလည်းထုံးစံလိုက် description မှာကျွန်တော်ချပြထားပါမယ်နောက်လည်းကျွန်တော်ဒီ Android application ကြီး game နေနဲ့ထပ်ပြီးမိတ်ဆက်ပြီးတော့မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အဆင်ပြေနိုင်ကြပါစေခင်ဗျာ